Mimi tu le. Mimi ya apa tu le? Mana mimi kebau? Mana mimi tahu ya? Mimi ni mana papi lo? Mimi nak jadi orang tu ni ada. Beri mana ya gua? Kau ini apa jadi ni? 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 เด็กๆๆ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 ๆ
အိမ်ရှိမှာလေဟိုပြောလို့မရတဲ့ကိစ္စဖြစ်လို့ဒီမှာနှစ်ယောက်တည်းတီးတန့်ပြောလို့အဲ့ဆိုရှင်ဘာပြောမှာဟိုလေတည့်ရဲချောက်တဲ့ကိစ္စအေးအေးရှင်းချတော့တည့်ချောက်ရလားဟာမနေတော့ပြန်တော့ဒီဘာဘာဖြစ်နေလဲဘယ်လိုဖြစ်နေဟိုဒုနေရောပေါ့သူများကတည့်ရဲချောက်မဲ့ကိစ္စအတိုင်ယူရှင်းနားမလဲဟာဒီမှာဘယ်လိုတော့နားမလဲဘယ်အေးဦးလေးဦးလေးတောင်းသိရလားသူ့ကိုသူအထင်ကြီးရဲ့လေပြီးတော့အရေးအောင်ယုံကြည်မှုလွန်ကင်းနေလေအေးအဲ့လိုလူမျိုးကိုကလည်းသင်ပေးချင်တာอ๋อไอ้หลูล่ะโหอะซินะใส่ไม่ซ้ายอ๋อตุนย่าก็ไม่ก้าวเต็มหมดสุดแล้วแต่คราวนี้ตะโบปอกแล้วล่ะโหไอ้หลูก็ไม่พอป่ะโหอู้เนี่ยดิยีนโหเตือนจี้เนี่ยเพียงเนาะยีนอ่ะเปลี่ยนฉินในตะโบป่ะใจไปชิกันชิกเลยอ่ะใจอ่ะยีนยีนยีนโหใจอ่ะกูตาตลอดชิกต่อเปาะล็อกเก็ตแท้มาบาริใส่เนี่ยตะเยดีโห7นล้งบัวหลอกไปชิอ่ะอาชีอ่ะแล้วไม่ตัดတချို့ဆိုရင်ညီတော်ညီချင်းတွေစိန်သားကလည်းပွားတယ်အစင်းနေအချစ်တရားလည်းပါသေးတယ်အဲ့ဒီတော့စိန်ရွှေရအားလုံးပေါင်းလိုက်မှ3သိန်းခွဲ4သိန်းလောက်ပဲတန်လာအလိုတော်ရှင်းပါစကားပြောရတာလေဟင်အမလေး तू များလောက်ကတိများ3သိန်းခွဲ4သိန်းနဲ့ဟင်လက်လို့ချက်တော်နေမပြောနော်ပေးလားငါအမေးဟမ်အဲ့ဒါဘာကြီးလဲဩစိန်ရဲကြောင့်ပြတော့ခတ်တတ်တယ်လူကတော့မခတ်တတ်ဘူးလားဒီမှာအချောက်ရဲအချောက်တိပလားဒီလောက်မဲပြောင်နေမှာကျွန်တော်လည်းဘယ်အကဲခတ်တတ်တော့မလဲ။ဒီကောင်ဘုံပြောရတာကြာ။လူများမဲကြောင်နေတာပဲတဲ့။ဘာလို့ကြည့်ရတာမသိဘူးဟင်။ဟိုလူများကပ်ဒီမှာမှန်နေတာမသိပါဘူးနော်။နင်နော်နင်နော်။သူများရင်ပါမလို့ငါခွင်ထဲမှာဆိုလေ။ဒီလိုစင်မျိုးဆွဲစားပလိုက်ကြနားလား။မမ။ဟမ်ဟောဆွဲရိုက်ပလိုက်ကြ။မေးမေးချင်တာလေ။မင်းကအချစ်ဆိုတာဘယ်လိုနားလဲကြလဲ။ဟမ်။အော်မမမမမဟုတ်လေ။ဟိုအခုချိန်ပါလေဟိုမိနဲ့ကပောက်လူကြီးတွေကစီစဉ်ပေးနေကြမလားအဲ့တော့မရအချစ်ဆိုတာကိုလူကြီးတွေစီစဉ်တဲ့အတိုင်းလက်ခံပါလားဟိုဒါမှမဟုတ်ကိုယ်စိတ်တိုင်းကြရွေးချယ်မှာတတ်သိကြတာအချစ်ကအဲ့လိုပုံသွင်းယူလို့ရမှာမဟုတ်တာဘူးစာတွေကုသိုလ်ကံတွေနဲ့လည်းဆိုင်သေးရဲ့လေကပားရဲ့အဲ့ဒါဟုတ်တယ်နော်နိုင်အောင်ဆော့နော်ရှုံးတော့နှစ်ဖူးတောက်ခံလို့သာပြင်လားအောင်လာနောက်နဲ့နော်ဒီမှာကစားနေရဘာဆော့ဆော့လူများရှုံးဝင်များထင်နေလားနိုင်အောင်စော့ပြမယ်ရိမ့်နိုင်လို့ရအောင်နော်ကိုသားရိမ့်စားခြင်းဆိုင်မှာအဝလိုက်ကြည့်ရမယ်ဟုတ်ပါပြီနိုင်အောင်မဲစော့သမ်းပါနော်အခုတော့နှစ်ဖူးတောက်ဖို့တဲ့လက်ကိုသွေးလိုက်မယ်မကြောက်ပါဘူးနိုင်အောင်ကစားကြကြည့်